ဟယ်လိုအားလုံးမင်္ဂလာပါဒီနေ့မှာတော့မိသားစုအလူလေးတစ်ခုသွားလုပ်လို့ပေါ့နော်အဲ့ဒါဗမာလဲဆိုတော့ပကိုးစင်မိုင်ကောင်းမှာရှိတယ်ဓမ္မတူတာတော်ရရိတ်တောင်းပါပါအခုသွားနေပါပြီကိုမရန်ကွာနေပြီးစထွက်နေတဲ့ဝင်ရှိပါသေးတယ်အားလုံးပဲလိုက်ခဲ့ပေးကြပါဦးနော် ဘာလို့မလဲဘာလို့ဒီဖုန်းကြီးဝတ်တာသွားတာနော်နောက်တစ်ပတ်မှာရှိပါဘူးဟောင်းလေးချောက်လိုက်ဟဲ့ဟဲ့ဟဲ့ဘယ်လိုလဲမှာအစိပ်ပိုင်းတစ်ခုနေပါပဲကြည့်အဲ့တော့ကိုရောက်မှာဆက်ပြီးတော့တွေးကြမယ်အားလုံးပဲကဲခုနစီဆိုင်မှာစီဖြည့်ပြီးတော့ဆက်ထွက်လာတဲ့ခါမှာတော့ရွှေပြူရစော့ကိုတွေးပါလိမ့်မယ်အဲ့ဒါနေရှိကိုနည်းနည်းလေးဆက်သွားမယ်ဆိုလို့ရှင်တော့ညာဘက်ချမ်းမှာဓမ္မတူတ
Tama also do a jang in Hobene, Lan Soma. Tama do da, Boda Tekatu, so I see her at Wimbogani. Will I be so in no jang in your yabarishi? Okay, could you get a chair? Tame Sajin Pinelo, Tame Sajan, you know, Tajawari. Sajawari, when she hung young, she chattered, so sorry. ကိုထမင်းစားပြီးတော့ပြန်ထွက်လာပါပြီ။လင်းအောင်လေးရလည်းရန်ကောင်းပြီးတော့ကျမလည်းရန်လာနေလို့ဗတန်းနေဗီဒီယိုလေးထောက်ရိုက်နေရပါရှင်။ဒီခံရွေးကြည့်နေကြပါဦးနော်။ပြီးတော့အကြောင်းဝင်ထဲမှာရှိတဲ့နေရာလေးကိုနည်းနည်းလေးပြပေးအောင်မယ်။ဟိုးမှာရှိတဲ့အခုလက်ညှိုးထုတ်ပြထားတဲ့နေရာလေးကဗုဒ္ဓတက္ကသိုလ်ဆိုတာရှိပါတယ်။ဗီဒီယိုရဲ့နောက်မှာထည့်ပြပေးသွားမယ်နော်။ ကဲကူတော့နားဖို့အတွက်ပေးထားတဲ့ခန်းလေးကိုလိုက်ပြပေးပါမယ်။လိုက်ခဲ့ကြပါဦးနော်။အခန်းကြီးအကျယ်ကြီးပဲအနည်းဆုံးလူ9ယောက်6ယောက်လောက်ကိုအိတ်လို့ရတယ်ပေါ့နော်။လာမယ့်လူစီးရင်လည်းဂျူပေးထားတဲ့အတိုင်းပဲတေချာလေးစီစဉ်ပေးထားပြီလို့ဆရာတော်ကြီးနဲ့တကွာရုံးဖွဲ့သူဖွဲ့သားတွေအားလုံးကိုလည်းကျေးဇူးထူးတင်ရှိရပါတယ်ရှင်။ ကဲဒီတော့တခြင်းနဲ့မိသားစုအမတ်တရားဗီဒီယိုလေးကိုရှုစားပေးကြပါဦးနော်ဒီကဘာမြေပြင်မော်တော်လေးသူငါများတို့ရဲ့အလားနဲ့တစ္ဆာကိုကိုယ်ပွင့်ရှာမောကြပေကဲမောပန်းစီရဲ့ကိုယ်ပြောင်းပြောင်းပြောင်းနေကိုထာနေဝန်ကျင်မှာကိုယ်တကယ်မင်းအလားရှိ
Okay, ni ni sancha ma so ro phaya phu bi phong chang pya ma bi mo bi ong yi bi o wet taw khe ba bi ye shin eh de kya ro naw cha ni bi win ma le phou phe ne o yi yang ne san win chi kai cha de chama ro bi ta su wa da ro a myu ri yang la cha bi yang khong wa a myu ri paw no u ji do yang la cha da ba da ro a ma ri do ri a long yang la cha da ba Happy at all, it's in your item, Mari. ตังกามิสสิตังกามิสสิปวิตนังปวิตนังอาโพสามิอาโพสามิอหังบันติอหังบันติตังกามิสสิตังกามิสสิปวิตนังปวิตนังอาโพสามิอาโพสามิอศีลพยาอศีลพยาพยาตุยโดติยัตติโดติตาติเวนตาติเวเมนูโดอิเมนูโดอิอนุเวติโดมุโดอนุเวติโดมุโดตะมุติตะมุติ ตาก็ดอตาก็ดอศีลตุญญะโดอิศีลตุญญะโดอิอเลนัยอเลนัยวินเยงโกวินเยงโกปัญญาบาอิปัญญาบาอิอศีลพยาอศีลพยา ကဲကုရမောင်ရကိုရင်ဖြစ်သွားပါပြီကိုရင်နဲ့မတန်းတဲ့တပုံချူရိုက်ကူကြတဲ့အစီအစဉ်ဖြစ်ပါတယ်မိသားစုဝင်နေတဲ့တနေစီရိုက်ကြပါတယ်တကယ်ကိုပီတိဖြစ်ခဲ့ရင်ညနေခင်းလေးပါကြီးစုကြီးလည်းထပ်တူခံစားရကြပါစေလို့ကျွန်မအစ်တန်းမှုပါရှင် ตั้งนี้ตั้งแต่ไปอุ้มขึ้นไปตัวได้อไปนี่เลยล่ะออกมาเพลินเนาะสลัดซ้ําจีบ่าวหนูเปลยให้เนี่ยไปอาลังกูหนูสลัดไปจิซุนยาให้เต็มมาเลยရှင်